Okay, so liquid with a BDR and bus of my series, Kane number three, Yoshi line, but two in a Uzan are liquid in an MC go to Abu to Boedali, Naimu Luar, or a drop a drop of Mema Bini, easy, Lobo. Bane, ใช่ๆๆอ่ะเนี่ยได้ไม่ตะไกลก็ขอเลยไม่ทันแล้วรู้สิแหละแล้วผมแล้วตะตึงอยู่แหละตะตึงอยู่แหละบ่รู้ไม่เปล่าตาโอเคจนเราบีดีอ่ะจ่ายเลยนี่เว้ยไอ้เลสเบลูลีดาเลยจ่ายเลยป่ะเนาะอกုံลงกาไปเลยอย่าเลยดิลูลีดาได้มั้ยเลยเผ็ดกันได้เนาะไม่เปล่าเด้อป่ะเนาะโอ้เว้ยสักกันจ่ายยาล่ะเนาะตีล่ะโอ้ชิกี้อ่ะแลนูแลนอีอ่าเอาแล้วมาก็ทรัดล่าเล้งเผ็ดชิ้นนี่แหละแลแล้วมาก็ยะฮีแกตลอดแม่นี่บ
Oh, tak kau main tu kau yang biasa ni, tu ini ni ni bi. Bing, flagan ni aku kumpul awal ni. Mesti ramal ni sublun dah mereka. Lebih kau aku mah sublun dah mereka pelu mian. Lebih dua aku mah yar. Azra azra. Ya, betul mana mesti dua puna. Fabel kau, nampak lewa pelu ni sesi lirup ya dua ni bro. Ya, flagan pelu yar. Yahi gear, purify mana? Mana ini ya? Waktu itu nama sih. Sebagai F4 yang lalui ni, no, simpi melat ceroci ya. Mereka ingat no, sama biru wow, no, di boleh. Ya, ceroci ya, mereka tu time. Tu selama banyak pare, di lah, no, biar macam time time pin lokan ni, yahi ke, liat banyak le, no, time pin macam tu, lelak macam tu, yang milik orang ni, di bawah sok kah mah. Sekiya, masa kau bidan, ni ni dah, no, kah ni ya, no, aku tu lengkap dengan lo ni, bi, aku aku jadi ni sekian mabau. Oh ni, no, buat dah pi, buat ni jangan buat, terus ini no pi way dah, no, sekian ni dah kah mah masalah itu, bi, amah. Awalnya mara Ruby offline liar, bayi bayi download ni nasi lor le. Awan nasi ni tengah ral, luar luar le, mana? Yang itu mampu buat ni macam orang biasa. Kau malah sebab van banyak, tu itu dari barai sini dia rasa. Isi ni ber, tadi lama bersa cah bumi. Ruby offline ni bayar, apa yang sweat hawa lu yang beri, beri le. Oh, purify dana. Mana mah purify dana ni lah, mana? Awalnya tadi aku masa cah dulu, kau main ni ni beri lalu le, yar. Isi jang ni dah ini, awalnya lolita beri lo lana bi. Awan ni ni le, nama level full layu thare. Lolita charges, kau kau thare ni, mana mah le Moreno. Ebe full manipulation fan ni, dapat mana? So, mana mana Tyrone, loader low ni, bila mana Fabian ni, nama Aaron, pada ni zoom ini paper lagi biar dia lah. Mana redistribution lah Fabian, mana Aaron tu, dia memang sangat hilal dia lupa tena. Ya, dia kalau FA ini tu, dia mana, dia pada susah lah, belum lagi tuan tema. Purifying ni cara Ruby ayah offer, wedi kuti ni ni lah. Kau ni mahu itu sih, ayah ni ati lah le manipulation ni kena bila. Okay. Kau awak ni, apa pun lah, malu baby tua siap baby ni ramah. Saya kerja mata yang lecik dia pun murni bi. Eh, mana ni mal, mal mal bi, no diway. Tiap mal, ayah bi kengkau ni, bi kau ni no sebi mal. Mal bi. So, eh, mana tu amal yang paling dia ramah, so gue biar ame. Oba. Kau bermal, lebau. ที่วิวเอาบ่อปลาเอาฮะหูมาช้าหนีบีมอสก็ตีร้องมันตีเบาเอ็มอันนี้แต่เนี่ยวิวแบบนี้มั้งเอ็มเอาแล้วงานนี่รอจะรีดีแต่เนี่ยบีวายส์เอาบ่อเนี่ยน็อตเขาทัชจังหวะมันดีขนาดเดียวเราโกลี่นี่บาร์ลาไซเมจอนะไฟเป็นไฟแบบเดียวว่าไหนเนี่ยสักแค่ไหนเนี่ยไฟสักแค่ไหนจริงๆมามาแบบเดียวมันเพียวเอาเกี่ยวกับอะไรคุณรอเนี่ยเชนโนบอลเนี่ยมาไปชี้นี่เลยเอ็มเลยเบนยูรอแบบแกเราเว็บบ้านเนี่ยเราเพียงเราโคลาดีเดี๋ยวม
เชลองเล่ล่ะอ่าโหมาต้งก่อนตุ้ยว่าพี่โลลิต้าแบล็คมินิโพเลชั่นซัพพลายแอทแทคโหลดเลยဆိုပေမဲ့လည်းတပတ်မရှိနေတဲ့ဘသူမှပြန်မပြေးဟိုကေ ရန်တောက်တာတွင်းနေနေပြန်တက်တယ်ဆိုတော့အဲကြောင့်မလို့လေဒီကောင်ပြန်ချလို့ရပါလားပြင်ဒီချင်းကဖစ်စကယ်ခုတ်လိုက်ပုတ်ပတ်ပုတ်ပတ်နဲ့အနှစ်ကြီးအဲယူထားတဲ့တဲလိုင်လေဟိုဘာတဲ့မလားအရင်တော့လို့ထွက်တဲ့ဟာနေမန်နာပြန်တက်တဲ့ဟာအရင်တော့ကလို့ကဒါရန်တောက်တာလေးပဲစပိန်နာမည်လေးပြောင်းလိုက်ရင်မဆိုးဘူးကအခုကြတော့လေအလီဖြစ်နေတာဟိုအရင်တော့ကဒါဘိန်းအဲ့တာဝါလေးတဲ့မှာတင်မိ
Fabian Tade Tabi of Logine, Limina Mayuki Wazi, Nova Yaganame, Titania Napalona, Yiji, no Sumagan in there, no mother when I'm a pony, you be at Pamale, Panadis only by Dushan Shao, maybe Ruby, Panadis old two man, Retribution Fabian, Lulita Blender, Lancer Tanite, Zubemale, Bamar, Yenji Mama Sama Piau. I offer Tasuela, Malobo, Hiroge Chaso Michiwa, Digar, Panadis owner, Tay, Ridi Powder, Guaga, Kudidi, Lopini, don't remember that. If I had your repeat, no, had then, Sonia, so. Over, Tatana, Blue, Macalu, Yamamo, I Tatana, Matavi, Panadis on Sala, and Opusuama, Hiroge, or Tate, your Pia, Pedoma. Matualu, Lua, Jualima, Panadis on Minia, bro. Hiroge, my Pia. Yeah, Bolem, Maro, Neo Dare, and Erim Yalida, Nama Fabian, Balomle, Jorica. สปีอากลอราเรอ๋อสักลีกลาเรเนาะมินิปูเลชั่นนี่อ่ะปูลาเรฟาเบียนมาเย็นดีตอนมันมามูรินโน่อกုံโน่อเปกัดลาราไอ้คิวซินสไตรท์ตรงเนี่ยมาตวยตะแซซี่เว้ยจันเนาะไอ้เนี่ยบ่วินมากောက်วูยองยีเปลี่ยนบัดว้าบีลาไม่ดีอูซุปเปอร์โพซิชั่นซุปเปอร์โพซิชั่น
โอ้มาทีว้าวอย่างนี้เกมวันนี้จะเชยลงสีดีกาหนีนะตัวเราเลยไม่รู้มาตัดลุ่มยาวปั้นดีตรงแต่ก่อนเนี่ยเฮ้ยไปอุ้มยาวเนี่ยสอดมาเราลู่แต่ก่อนเนาะเทียมละลู่นี่เลยตัวเดียวจะเส้นเนี่ยอ่ะนั่นมีอะไรอีกเลี้ยงไปก็ยาไล่ตีเนี่ยฮิโรกิเนี่ยนะมึงไอ้เนี่ยยาเนี่ยมอสก็สบียาเลยด้วยว่าเราเคยสุดเราเอาเล่นดาวาลีเราโชว์ไปแก่เลยสุดไปไหมบอลเล่นดาวาเนี่ยเราเปลี่ยนช่วยท่าเฮ้ยผมเปลี่ยนอะไร
ဖြစ်တာပဲခေါင်းနေလေမနော်ခုနကဘတ်တယ်မှာဆွဲသွားတယ်ဒီပဲကြီးဟာဘာလဲပေါ့ကဲနော်တောင်းနေဟာတာသီးနဲ့ပဲ liquid 3D ကိုဥတီလာခဲ့ရင်းနဲ့ပဲเนาะကျွန်တော် Fabian လေးတိတ်သွားတဲ့ဘိုင်းတော့တိတ်တော့မကြိုက်ဘူးเนาะကဲ channel ဘိုင်းတော့တိတ်ပြဿနာမရှိဘူးတာဝါရတယ်ချကျင်သေးလားတော်တော်လေးရနေလို့လဲပါတော့ပါပါတယ်ဒီ network တွေကဒီ channel ဘိုင်းတော့အဲ့လိုညီများစားကွာဟနေတာမျိုးတော့မရှိမင်းဒီကခိုင်းနေဝင်းနဲ့တွဲဆော်နေတယ်6မိနစ်ကိုတကောင်တကောင်နဲ့တိုက်ပွဲရနေနေတော့အေးအမတချတော့ချတယ်ကွာနည်းနည်းအချဆုံးရမ်းမပေါ်တာဟီရိုဂိမပေါ်ဘူးအေးတော့အေးတော့အဖာလာပါအောင်နဲ့အားရစောင့်နေဟမ်ကဲဆိုတော့ကျွန်တော်တို့တာတယ်လီကတော့လုံးတလုံးနေပြီနော်ဒါမော့စကောအွန်လိုင်းတော့ဆင်းလိုက်နေမှာတော့ဆက်ကလင်းအီကဲဝီဒီရအောင်လားလူလီတော့ဘလတ်စတန်ဝင်လာတဲ့ FSP ရီထရီဘျူရှင်ဖာဘီယံပဲဒီခါမှတော့ပေါက်ခွင့်ရတယ်ဆိုမှစူပါကက်မရဝိုင်းနေတာတော့သူကိုယ်တိုင်တော့ဟီရိုဂိပြန်ပေးလိုက်နေမှာမနီပူလေးရှင်းလည်းတိတ်မဂီးမဆိုင်ဘူးရောင်ရင်ပြေးတိုးတာပဲလူလီတာရှီးပြီးသွားပြီမဲတီတာဝင်ပြီးတော့ရှီးလေးနေနဲ့ပေါင်တော့မှာရဲအဲရိုရှစ်ကီတောက်ချောက်ထူတာမူရီနိုပပပပပပချောသွားပြီနော်နောက်တော့လူတကောင်မထက်သေးသွားမယ့်နေတာဟီရိုကေ3ကောင်မျက်စိတမိတ်တွင်းမှာတော့ပေးလိုက်ရတယ်ပဲ liquid ထတ်တက်ပြီဗျာလေလန် first tower တွေမထက်ယူမလားမသိဘူးဟီရိုကေ3ကောင်နဲ့တာတယ်နဲ့တိတ်မတန်ဘူးလားသားကြီးတိတ်တန်တာဗော mega first tower ပါရအောင်ပါဗျာနော် super can really pop တာလဲလွဲသွားတယ်ပြီးတော့ဖြတ်တဲ့အပိုင်းမှာလဲ iron မပြတ်သွားဘူးဆိုတော့ penalty ဆုံးပြန်ပေးခံလိုက်ရရင်အတက်မပါသွားတာဟုတ်ပါကဲနောက်က3,500ဖြစ်သွားပြီနော် mn 10မိလို့ရသေးတာကိုဒီရေဘုံမဲရှိတော့တယ်သားကြီးရထမ်းကျင်တော့ထမ်းကျင်တော့ရေဘုံမဲရှိတော့တယ်နော်လိုလီတာပစ်ကလေးကိုကြိုက်တယ်လို့ပြောလိုက်လို့လားမသိတိုက်ရှိရှိအမ် nice nice ငမန်းတွေဟိုဘက်ပြန်ရောက်ပါဟမ်အဲငမန်း3ကောနော်သားကြီးတို့အဲကျွန်တော်ဒီငမန်း3ကောနော်ကျွန်တော်တို့ဟိုဘက်ကိုပြန်ရောက်ပါဒီရှင်မင်းဟိုမှာကြောင့်ဗီဒီယိုဗီဒီယိုဘက်မှာ28တဲ့လက်ကွက်ကထိုက်တန်ပါတယ်သားကြီးမင်းကအာဂျူနဲ့ဆော့ကြတယ်ဟိုဒီအသင်းကိုအပြည့်ဝထိုက်တန်ကြောင်ပြောထားပြီးသားတို့တတ်မယ်ဆိုလည်းညင်းရအောင်အသိမရှိဘူးဘောအာဂျူလေးအောက်ဆင်းလိုက်ရင်တော့ဗီဒီယိုတီးတာခံနေအောင်တိတ်မတေးကြဘူးတိတ်မတေးကြဘူးအာဂျူဆိုရင်တော့မင်းဗီဒီယိုနဲ့မတေးကြဘူးနော်ဒီလိုရှင်ကသူတို့ပြန်ကိုယ်ပြန်နေကြည့်နေရမှာကိုလို့တယ်ပန်နတီဆုံးဖလစ်ကာတော့ရှောင်ပြသွားတယ်ဘိန်းဒတ်လီကတ်ကိုလည်းရှီးလေးနဲ့တော့ကာပြန်ပေးထားရတယ်ပဲအောက်လမ်းမှာတော့ second tower တော့ဘာအဲရိုရှီကီရဲ့နတန်ချိုးပေးထားရတယ်ပဲနော်ကျွန်တော်သူ hero ရတော့လေဒီကောင်ပြနေပြီသားကြီးကြရဲဒီကောင်နတန်တော့ no doubt ပါနော်ဒါတော့ blend ပြောလိုက်ပါသေးတယ်ဆက်မလားဒီကောင် second tier hero ရတာလား4 5 hello oh let's again here we 4 view flicker ရှိသေးတယ်။ဒါဆုံးနေပြီးတော့ MN သွားပြီလားမသိဘူး။အဲ flicker ရှိသေးတယ်။ Meditator Cycle အဲတိုင်တော့မဘူးမလဲခုံမလား။ရမသိဘူးဟာ။လွတ်သွားပြီ။မဆိုးဘူးပဲ။နေမပြီးသေးဘူး။နေုံနေုံတိုင်နေအနေများပါပြီ။ဟောရှိနေ။ပြင်တော့မင်းသူကပြန်ရှုံးမယ်နေလား။ဟုတ်တယ် MN မသိဘူးဟာ။ flicker ရှိသေးတယ်။ flicker ရှိလို့ပါ။ Yeah. Okay, so Ruby Eye Orphan RN ထပ်ပြီးတော့ဝင်ပြီးတော့ initiate ပေးအောင်လားချင်းကြည့်နေတယ်လောအနေနဲ့ကတော့သူသုံးဖို့တပုံးလူလီတော့ blast 2 man stand လာတယ် purify နေမှာပြန်ပြေး blast shoot ကောင်းစီဝါရဟိကလောဝါနေမှာပန်းနေစို့4 man ကောင်းလိုက်တဲ့ RN တော့လည်း nothing တောင်းချောက်တွေတူခွဲတိုင်းနေပဲအကုန်လုံးတော့ပြန်ပတ်သွားပြီ BDR ကျွန်တော်လောတော့လက်လွတ်လိုက်ရအောင်မှာဖြစ်ပါတယ်เนาะပန်းနေစို့4 man ရအောင် RN ကြီးကကောင်းလိုက်တာသိလည်းမသိဘူးသူရစ်ဆက်လေးနဲ့လွတ်သွားတာကဲလော်ကြီးကပလိန်ပေးလိုက်ရသလိုဖြစ်သွားပြီ BDR အဲ့မှာလဲလန်းနေတော့ထပ်ပြီးတော့အတက်အုံးလားဟိုကန်တန်ပြစ်တာမဲ့သွားပြီအလဲလန်းလူလီတရှိတွေပါတယ်တော့ကာထားသေးတယ်မင်းတို့စကန်လေးကြီးနဲ့နတန်ကြီးကိုခေါ်လာတာကမ်တင်ရှီကီအမောက်မောက်အောင်မအိညာအေးလို့ဒီကောင်ကြီးကလည်းရဲလိုက်တာလို့မေဒီယာဟိုဘူးလားနော်ဝင်းနဲ့လိုက်လာတာပါတဲ့ဒိုင်နိုဝင်းနဲ့ဖြတ်ပါလာတာရောင်းကြီးကဲစူပါကန်တော့မင်းရီဝါမွန်ဆာဗစ်စားတော့တော့ရမှာမဟုတ်တော့အေးလို့သိညတယ်လို့စူပါကန်တကောင်နဲ့လေနော်မင်းအင်တာနက်ရှင်နဲ့မသွားရတာပဲကောင်းပါလေတနာလာပြီသူ့လေအဲစနက်တောက်ကွန်ပွဲလေးတော့ရှိပါသေးတယ်ဒါရိုက်မှပေးထားလောက်တယ်မင်းတို့အဲ့ပွဲလေးပဲဝင်ဆော့ရတာကနိုင်လားဆိုလည်းမနိုင်အဲ့ပွဲလေးအဲ့စနက်တောက်ကွန်ပွဲကြီးကလည်းနှစ်လကြာမှမင်းအဲ့သူ့အစောကြီးတက်ပြီးတော့ BDR Better ရှိရွာမင်းအဲ့ Vaspia နောက်ကတော့ Claw ပြီးတော့ပြန်ထွက်သွားရင်မင်းတို့မဘိန်း Deadly Cash တွေပါပြီးတော့ Line တော့တိုက်ထားသေးတယ်အပေါ် Line မှာတော့ Second Tower တလုံးတော့ထပ်ယူအောင်မယ်ပေါ့နော်တော့တိုင်းတော့ဖြစ်ထိုးနေတာပဲဘရို liquid ကဒီနေ့3D ပြီလားမသိတကယ်ကြီး
เออรูบี้ออฟเฟนเซอร์มาป่าลาบีนอกซ้อมมาเอโรชิกกี้ตันเปี่ยวว่าราพิวริฟายเนี่ยกูร้องเลนเนี่ยเฉยๆแล้วปิ้วตะเหมี่ยวนูอ่ะมาเว้ยแกเอมาฮีโร่เกนักกองตีตัวมาปี้ได้อูฟาบิโอมาแทบพี่แล้วไล่ได้หนีดีแล้วป่ะเนาะนั้นฟาบิโอนี่แหละมูเมนต์สปีอ่ะเมียนอาจารย์เมจิราไกโนเมียเนี่ยชื่อหนีดีอาจารย์ตัวเลยแล้วตัวเหมี่ยวตัวเองเนี่ยเว้ยเอโรชิกกี้พิวริฟายไม่ใช่เฉยๆมาอะไรไม่อยู่ตาวาชิโอตัดถุยเนาะ
ဒီကောဟိုမကောင်းမို့ကောင်းတယ်ဒါပေမဲ့ပော့စတယ်လို့ရဲရဲလဲရဲတင်းလို့နဲ့ဟုတ်တယ်လူငယ်ဆိုတော့လည်းဖြစ်တတ်ပါတယ်ရော့တာဝါသူအဲ့လောက်ကြီးတော့မရော့ပါဘူးအဲဒါပေမဲ့အရင်တော့တာဝါကြီးဆိုစောင်းသူတော်တော်ရော့တယ်တော်တော်ရော့တယ်သူကနည်းနည်းလေးငယ်ပါကြီးရော့အဲအလဲလန်းဒီလီယာဘုံရှော့ပေးနေတယ်အကောင်းဆုံးတော့ဒီဖန်နားသေးတယ်အမ်ဘလက်ရှုကောက်စီဝါနေမှာတော့စူပါကန်စလိုးဖက်တွေဝင်နေတယ်spear 3 retreat လက်ပေါက်ထားပြီးတော့ပြေးတာဆိုတော့လေလွတ်တော့လွတ်တယ်ပေါ့နော်ဆိုတော့အဲ့မှာ Fabian နေနဲ့ဒီဘက်က blue bet လေးကိုတော့ထပ်တိုက်အောင်မယ်ဗျ Bain Dudley Cash ဟိုကောင်တကောင်ပြန်လာပြီအမန် retribution ပေါ့မလားအော်အလီလေးသုံးပြီးတော့မမုတ်ထုတ်လိုက်တယ် Ruby အော်ဖန်ညာမှာထပ်ပါသွားပြန်ပြီမင်းတဆာကလေးကြီးကပန်တီဆုံးလာပြန်ပြီနောက်တစ်ကြိမ်ကောင်းလိုက်တဲ့ Aaron ကျွန်တော် super can ကိုမှထပ်မှန်ပြီးတော့ K ကောက်လိုက်ရင်လည်းနောက်ထပ်လူလေးပါထက်ရလိုက်တာဟေးအောင်ဟေး Hiroki 3កောင်မျက်စိတမိတ်တွင်းမှာတေဆုံးသွားတယ်ဘယ်တော့မှပေးလိုက်တာဆိုလို့ Medira တကောင်တော့မရှိတာကျွန်တော် 10 တော့အန်လို့ရတော့တာအန်လွယ်တော့မလွယ်ဘူးကွာ MN နဲ့ Morino နဲ့ကြံသေးတယ်လွယ်မလွယ်ဘူးမလွယ်ဘူး Creed လည်းမရှိဘူး Mega ရှိရအောင် Mega ရှိရှိနေသေးတယ်ဆိုတော့လောကလည်းမထွက်တဲ့ timing မှာတည်သွားဆိုဒီချိန်မှာမားလဲ BDR ဘက်ကဘာမှမဖြစ်သေးအေးနောက်တစ်ခေါက်ကျွန်တော်တို့ second 30လောက်နေလို့ဒီလိုမျိုးထပ်မောက်မယ်ဆိုရင်တော့ဘွားကိုတွေးလိုက်တော့ဘာလို့ဆို Mega အပြင်ဟိုမှာ Mega ပြင်လောနဲ့တန်းတော့အန်နိုင်တယ်အဲ့ဒီကတော့ team fight တော့နိုင်သွားတယ်ဆိုပေမဲ့ကျွန်တော်တို့အဲ့လောက်ကြီးမတန်ဘူးလို့တော့ထင်တာအားတော့ penalty ဆိုတဲ့တပွဲလုံးကောင်းတာတော့ကြည့်ကြည့်အိုင်မှာ၄កောင်လား၅កောင်လားမသိဘူးမချိုးလားအော်၄កောင်၄កောင်၄ penalty ဆိုလှပြန်ပြီဟောင်းအေးအဲ့နေရာလေကံပဲလွတ်သွားတယ်နော် penalty ဆိုကတိလာနော် flick ကအခုချိန်မှာကူးရောင်းလဲသွားပြီနော်အားရမယ်တကယ်တကယ်တမ်းလော့မှာ penalty ဆိုနဲ့ခင်းရမှာခုနပတ်တယ်နိုင်သွားတာကြီးကတော့ကောင်းတာတော့ကောင်းတယ်ဆိုပေမဲ့ရိုင်းမတန်သလိုပဲအဒီကောင်မြန်မာလိုပဲခင်းပေါ်တာကြီးမြန်မာလိုပဲ penalty ဆုံးပေးမှရတော့အဲဒါမှမဟုတ်မက်ဂျီတာဂိုင်းနဝင်းနဲ့တွဲပြီးတော့ခေါ်သွားပြီးတော့ခင်းလိုက်ရပါတယ်ဒါပေမဲ့ surprise တော့ဖြစ်တော့မှာမဟုတ်ဘူးဝင်းနဲ့ပြတ်လာအဲ့ဒါကြီးရသိမ့်မလန်းကဲမော်စကိုတော့ spear လေးနဲ့လာပြီးမှာเนาะဒီဘက် netan လေးပေါ်လန်းနေပါ ਈ စီရှင်းနေတော့ဆိုတော့ကဲပြန်လာပြီးတော့လောကလုံးမှာเนาะ liquid ဘက်ကတော့လုံးမှာလောလုံးနေပြီ penalty zone ထိန်းထားတယ် K11 တော့မစားကလေး eagle ပါဖြတ်တိုက်နေတယ်မင်းတော့မရှိလေးကာလာစီဟိုမှာမတော့ winter crown ခင်းထားတဲ့ Fabian stay life မင်းဒီကခိုင်းလို့ဝင်နေလွတ်သွားရင်တော့မတော့မသေးဝဘူးရောင်အေးနောက်ဆုံးချိန်ကြီးကို Fabian အသက်ရှင်သွားတယ် black shoe နဲ့ lily လည်းမသေးဝဘူးဘယ်သူမှလည်းမသေးဝဘူးဆိုတော့ liquid ဘက်ကတော့ငါးကောင် stay life retribution Fabian ပဲလောတော့ရောင်ယူသွားရင်ပဲ BTR defense နဲ့ရောထပ်ဆော့အောင်မယ်လက်တန်းမပြီးသေးဘူးရောင်အေးဝင်ပစ်တာရှစ်ကီလူကိုပါထပ်ပြီးတော့ parcel လေးဆွဲသွားသေးတယ်သူ့အန် offense ပြန်ပေးတာလေ purify နေပြီးပြုတ်သွားတာရောင်အေးကောင်းလိုက်တာကောင်းတယ်ကောင်းတယ်တက်နေတာတက်နေတာတိုင်းလို့တက်နေတာတက်နေတာဟမ်ဒါမပြီးတာ600နဲ့300ပါတော့လေဟမ်ဒါမကြီးကများလိုက်ဟောဖမ်းညုံဖမ်းညုံဆိုပြီးတော့ဟမ်တိုင်းမေးမေးပြီးပြစ်တာ ruby ကိုခါတီးွားလို့ဟမ်ကောင်းတိနတင်တိွားလာမယ်ကဲလောကတော့ထဲဝင်လာပြီမေဒရာစာကလင်းကရင်ပတ်တယ်နှစ်ကောင်းနော့နော့ကောက်ပေးထားရတယ်လီလီကဘုံရှော့ဝေးပနတီဆုံးတကောင်းကမြန်မာဖလစ်ကဖလစ်ကမတုံးလိုက်ဘူးဒီကောင်းတုံးလိုက်တာမတုံးလိုက်ဘူးလေကမတုံးလိုက်ဘူးဗျာပနတီဆုံးတော့ခင်းလိုက်တယ်ဆိုမှလည်းဘူးမှတော့မပါလာဘူးဗောနော်ဆိုအပေါ်လိုင်းနဲ့အောက်လိုင်းမှာစိုင်လင်းနေရတော့ခရီးပါရောထပ်စီးဖို့လိုနေတယ်မနော်လိုလီတဲ့ blast မထီသွားဘူးနော်မေဒရာစာကလင်းကလေးနဲ့လည်းတွဲဆော်ထားရဲဆိုတော့အကုန်လုံးတော့ survive ဖြစ်ပါတယ်ဆိုတော့ BTR နေတော့နေနေဆိုမျောလင်းချက်ကြီးလုံးဝပြတ်သုံးသွားနေတာတော့မဟုတ်ဘူးဗျာဒီလားတို့နည်းနည်းလေးစိတ်တဲ့ဘိုင်းဆိုင်ရမှာเนาะကျွန်တော်တို့တွေထပ်ပြီးတော့အားမလျှော်ဘဲနဲ့ဘက်တရီအနိုင်ဆိုင်ပြမယ်ဆိုတော့ game 4ဆိုတာလည်းဖြစ်နိုင်ပါသေးတယ်ဒါပေမဲ့ပါဆန်တော့နည်းနည်းနဲဝါပြီ Fabian ကြီးကတကယ်မသိတာနော်တကယ်မသိတာအကောင်ကြီးဟမ်ဒီဘက် winter crown ခဲပြီးတော့မသိတာလောက်တက်ပြီးတော့သူလည်းပြန်တက်တယ်เนาะ oasis fight ကြီးရအောင်ဟုတ်ပါဟုတ်ပါเนาะ item လည်းတည်တိုင်းပဲဟိုမှာ radiant armor တွေ blue 4တွေအဲ့ဒါကြီးရတော့မင်းလောတစ်စက္ကန့်เนาะဒါကြီးကောင်မခင့်သေးပြီခင့်သေးတယ်မခင့်သေးအဲ့ဒီကြီးไทมิลี่ก็ก้าวเลยจ้ะตะเผ็ดหลูนี่อกงไม่ปีเตออูเมเจอร์ซากันลี่เอกปันดิซอฟลิกาเอฟาบามีนี่ล่ะบลินลี่ข่มพี่รอปี้วายเนี่ยมานอกมารออารันตุยตลอดลี่ก็เนวาบีเบนดัตลีแคชเปลี่ยนพี่รอลาเลยป่ะเนาะก็ชี้เนี่ยกาลาไม่ย้ายไม่ย้ายเอมูรินโญนี่ก็เลยสเปคผิดตลอดอีต้องเนี่ยล่ะตีนอ่ะเลยเน่งเนี่ยซะชี้มาตัดพี่รอไม่คินเยอูเออตูเอดีอ่ะเนาะอเมรันตะกั่วตะเป็ดอีเพี้ยนไอ้งมันนี่เปลี่ยนล่ะตลอดซวยเนาะคุณน่ะดิกองดัตเตอร์ลิกไปเลยออกแคลนเปียวอ่ะโอ้ก็ชี้เนี่ยเปลี่ยนกันเอาไหลงมันนี่อ่ะโก้เปลี่ยนล่ะไก่ตะปีวอเอ๊ะเนี่ยมาลงมั้ยเอ๊ะนอกแต่ลอไปซ่ามาป่ะลิควิดก็เนาะตาตาได้ตานี่สิแล้วเนี่ยมอสโกก็ออนไลน์จ้างมาส่วนแม้ตัวเราไม่เหลือกูชิมไม้เนาะไหนเนี่ยเนาะใส่ฉีดาโปกาวมาเลยเพราะว่า
တလိုက်တဲ့နေတာတခုကနေအမားဖြစ်သွားပြီးတော့လေဟိုကဖြစ်သွားနိုင်တယ်ရှပြန်ရှုံးသွားနိုင်တယ်တော့လုံးမပါဘူးတာချုံနေရတယ်တပတ်ကလည်းຢာကင်တော့ကတော့ချိန်သေးတယ်ကွာဒီလားနဲတော့နဲတယ်ဆိုပေမဲ့သူတို့ကလော့လာလူလို့ရသွားရင်ဂိမ်းဖိုးဖြစ်သွားနိုင်တယ်အနည်းငားလိုက်တာတော်ဝရှိရအောင်မအေးစိမစားဘူးလေဒီကောင်းကြီးကလည်းဒီကောင်းကြီးပဲသွားလိုက်မှာတို့တားရတာဗီဒီယိုတိုင်းဘယ်နှနှစ်ရှိလဲဒီလိုမျိုးကက်ကက်ပြုတ်တာကက်ပြုတ်တာနားနေပြီဒီကောင်းနေများနေဂီဖန်ဂီဖန်ဂီဖန်နဲ့တော့အရေးလေအော်ဟေးဂီဖန်နဲ့တော့လေတော်3နော်တိုင်းအရင်နှစ်ကအန်5တော့လေဂီဖန်တော့လေဂီဖန်နဲ့ဒီကောင်းနေဘတ်ဆော့5ပဲလေဘတ်ဆော့5ပဲအတိုင်းမှတ်မိလားဟုတ်တယ်ไอ้ไฟเกมไฟเกมไฟมาชုံးมือเปียวดิบัวน่ะดินี่ก็ดิกองนี่ก็เนเน่ก็เป็ดไปดิบัวโอเคเฟเบียนล่อนี่เราก็ K11 ตีว่าไปဆိုပေမဲ့ဒါဘက်ကလည်းဘက်ကလည်းလာပြီတဲ့တော့တော့တွေးတဝမ်းဥပမာအဖာအရန်ဝေးဝါးပြီး purify နေမှာနေပြီးတော့ဖြတ်ပြေးလိုက်နေမှာရှစ်ကီလော်လေးပဲကူပေးမလားဒါဘက်မှာမက်ဒရာစကန်လီက3 man knock out stay alive iron immortal ဟိုဘက်မှာလည်းအဖာစပီးယားနဲ့ကလော်ပြီးတော့ဘန်ဝိုင်းနေမှာ iron နေနဲ့ခုတိတိကိုမတည်သေးတာဟဲ့အောင်ကြီးအဲ့ကော immortal ကြီးပါနေလို့လည်းပါတယ်ပေါ့နော်အဲ့နေရာမှာ immortal မရှိရင်တည်တယ်ရောကဲတော့ဒီလောနဲ့တက်မဲ့ဘတ်တယ်ကမင်းငါးအောင်ငါးအောင်ပြအာရန်ဖလစ်ကပြန်ပြည့်နေပြီနော်ဖလစ်ကအေဒီနဲ့အဲ့နောက်ကတော့မော့စကောနဲ့မိုရီနိုနောက်မိလိုက်လို့ရှိရင်တော့ပြီးပြီဒီဘွဲကဝင်တာခရောင်းလေးပဲကြည့်ရမှာတိုင်အင်မော်ဒယ်မရှိတဲ့အချိန်ဆိုရင်တော့ဝင်တာခရောင်းကအသက်ငယ်သေးပဲဟုတ်တယ်အဖာမှာတော့ပါတာကဲ that's ဘတ်တယ်လေးများဖြစ်သွားမလားเนาะ18မိနစ်တင်းလစ်ကွစ်တို့ M6 ကိုတွားဖို့အတွက်ဒီပတ်တယ်ဒီလဲဒါကျွန်တော်တွေလင်းလက်မှတ်ဖြစ်သွားနိုင်တယ်ဗောနော်အဲ့မှာအောင်လန်းနဲ့ပေါ်လန်းမှာတော့ခရီးဘိုင်ရောစီးလာပြီလီလီယာဘုံရှော့ဝင်းနဲ့အရင်ဆုံး initiate တဲ့ရဟီကဲရဲတင်းနေမဲ့ဗောနော်သူဖြတ်မဲ့ဒါပေမဲ့မပေါ့ပန်နတီဆို2 man flick ကလည်းဝင်ခင်းတာဥပမာဘဲကမနိုင်ဘူးရောက်ရေးမနိုင်ဘူးခရစ်စတန်သုံးယူတဲချိုးဝိုင်းနေပဲ gain number 3 liquid ထပ်မှန်ပြီးတော့နိုင်ရရှိသွားနေတယ်ပဲ BDR ကတော့ claim sweet 30ဆိုရယ်အပြတ်သက်ရားလန်းနဲ့အတူပဲ M6 ကိုတော့ကျွန်တော်အင်ဒိုနီးရှားနိုင်ငံ region ကနေပြီးတော့เนาะအားရတက်တာကြီးပဲပြနေပြီเนาะကျွန်တော်အင်ဒိုနီးရှားနိုင်ငံအင်ဒို region ကနေပဲเนาะနောက်ထပ်ကျွန်တော် M6 ကိုတော့တက်ရောက်သွားခဲ့တဲ့အတင်းတင်းဖြစ်တော့เนาะတမိုင်းသစ် site ထူလိုက်ပြီပဲဖြစ်ပါတယ်ညီကိုတော့ liquid aura ဆိုတဲ့နေရာနာမည်ကနေ liquid လို့ပြောင်းခဲ့ရဘယ် international ပွဲမှာမတော်ဟိုငိုပြမဲ့အဲ့ကောင်တိုက်အဲ့ကောင်ပိုင်းမန်အဲ့ကောင်ပိုင်းအဲ့ကောင်ရှီကီရဲ့ main တက်နေတာတက်နေတာအဲ့ကောင် respect မရှိဘူးလားအတိုင်း main ဒီပုံနဲ့လဲဆိုအားကြီးကမျက်ခုံးထက်လောက်အောင်မင်းမလဲပြန်ရပါတယ်ကိုရီးယား MBA ရဘူးတော့ရတယ်ဘာမှမဖြစ်ပေးလိုက်ပါ liquid ကိုပေးလိုက် liquid ကိုပေးလိုက်ဒီ I'm not ပြ 4D နဲ့ရှုံးပေးလိုက်တိုင်းတော့ M6 တော့ပဲ drop show လိုက်တော့မနေ့ပြန်အာဂျူကြီးကြီးဘုကောမလေးလိုက်နေတာငါတော့အမ intro ဝင်ပေးမလို့ဒီကောင်လေးကျော်ဒီကောင်လေးတိုင်းနေဟာရှစ်ကီတော်ဖြစ်နေတာပဲကောရှစ်ကီပါဟမ်အဲ့တော့ရှစ်ကီနော်လူမျိုးငိုပြနေကျွန်တော်နေပါတို့တော့မဟုတ်ပေးမလို့ပြားတယ်မှာအားတယ်မှာကျွန်တော်ပထမဆုံးချိန်ဖြစ်နော်ချင်း liquidM6 ကိုတက်ရောက်နိုင်တဲ့အတင်းဖြစ်တမိုင်းတက်လေးစိုက်ထူလိုက်ပါဘာညာသူပြောနေရှင်တော့ကောငိုပြနေကျေးဇူးတင်နေအားရန်ကောင်းနေရန်ကောင်းနေတဲ့ M6 ကြာရင်ကြည့်မလားအာဂျူနဲ့မတွေ့ခင်ရောဒီချိုးပါအဲ့ဒါငိုနေပြီငိုနေပြီ liquid ကကောင်ငိုတာအပျော်လုံးကြီးငိုဟုတ်လေတိတယ်လေသူ aura fire တော့လည်းအဲ့ဘဲငိုတာပဲလေ aura fire ရှုံးတော့အေး aura shine ရှုံးတော့လည်းအဲ့ဘဲအများကြီးငိုတာကဲကဲကဲကောင်မလေးတွေကောင်မလေးတွေဟိုကငိုနေပြီတိုင်ကောင်မလေးငိုနေရောငေးအဲ့မျက်မှန်တဲ့ကောင်တိုင်အများကြီးငိုတယ်ရောသူသူလည်းငိုတယ်ဒါပေမဲ့ဒီခေါက်တော့သူမငိုတော့ကပူကြီးတို့ရှုံးရင်ဂိုဒီပါအောင်နဲ့တူတူပေါင်းငူတာလေအဲ့လင်းခွက်ကောက်အောင်လေမဲတဲ့ငူနေရဗိုင်းပြ finally ပေါ့နော်သူတို့တက်ထိုက်တန်တဲ့နေရာတစ်ခုတော့ရောက်ရှိသွားကြလို့ပြောလို့ရပါတယ် Tin Liquid Advance to M6 နော်ကျွန်တော်တို့ Walk up ကိုတော့သွားတော့မှာဖြစ်ပါတယ်ညီကိုကြီးကြီးပါကြီးကြီးပါ